British ကဗျာဆရာ William Ernest Hamley ရဲ့ Invictus ဆိုတဲ့ကဗျာလေးကိုဘာသာပြန်ပြုစုကြည့်ကြပါလေ။ကဗျာကောင်းစဉ်ကိုတော့အနိုင်မခံအရှုံးမပေးလို့အမိပေးထားမယ်။မတ်ကူလုံးကိုပြန်ချုံထားတဲ့အမောင်ကြီးဆိုးထားတဲ့ညစကြဝဠာဝင်းကျင်တစ်ခုလုံးပိမ့်ပိတ်အောင်မောင်မဲနေတယ်။၂၀မိနစ်တဲ့ခန္ဓာကြီးကိုငါအာပေးစွမ်းထားလို့ ရှိသမျှဖေရအဆုစုကိုကျေးဇူးတင်ပါတယ်။ဘဝရဲ့အတိတ်ကစိန်ခေါ်မှုတွေကိုပြန်လည်တတ်တတ်မိတဲ့အခါစိတ်မသက်မသာအော်ဟစ်ညှိတွားတာမျိုးဘယ်တော့မှမပြတ်မိအောင်မှနေတယ်။ကံကြမ္မာရဲ့ရိုက်ခိုက်မှုအမျိုးမျိုးကြုံရတဲ့အခါဘယ်လိုပင်မျော်လင့်မထားတော့လဲခေါင်းကိုမော့ရင်ကိုကော့ပြီးငါကြက်ကြက်ခံတယ်။အမျက်ဒေါသဝမ်းနည်းမှုတွေနဲ့ပြစ်ဆုံးပံကိုကြော်ပြီးအနာဂတ်ကိုကြည့်တဲ့အခါ ခြောက်လန့်ဖွယ်အရေးကိုမျောလွဲ့နေပေမဲ့တခုတည်းသောတေချာမှုကတည်ခြင်းတရားပါမလွဲရှောင်သာသောဒီစင်းရဲ့ဒုက္ခများဤချင်းချောင်းမှုကငါ့ကိုဘယ်တော့မှထိတ်လန့်ခြောက်ယုံစေလိမ့်မည်မဟုတ်ကောင်းကင်တကားကဘယ်လိုပင်ချင်းချင်းမိမပင်စိန်ခေါ်မှုရှိတယ်ဆိုတာအရေးမကြီးဘူးကံကြမ္မာစာအုပ်ထဲမှာကြောက်မဲ့ဖွယ်ရာအဖြစ်ပြက်တည်းဘယ်လိုပင်ရှိခဲ့တယ်ဆိုတာကိုလည်းငါခယူမဆိုင်ပါဘူး ငါဟာငါခင်ကျမရဲ့တခင်ဖြစ်တယ်။ငါဝိညာဉ်ကိုငါကိုယ်တိုင်ဟုတ်ဆိုတယ်။